Hello အားလုံးမင်္ဂလာပါ MITDC ရန်ကုန် Online University YouTube Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ဒီ Adobe Premiere Pro CC 2020ထဲမှာ Caption and Subtitle အကြောင်းပဲဖြစ်ပါတယ် Caption ဆိုတာဘာလဲ Subtitle ဆိုတာဘာလဲဆိုတဲ့အကြောင်းလေးကိုရှင်းလင်းသင်ပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ YouTube Channel ကို Subscribe မလုပ်သေးဘူးဆိုရင်တော့ Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်အကယ်၍ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးတွေကသင်ခန်းရှင်တွေအတွက်အကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်တော့ like and share လေးတော့လုပ်ပေးခဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ကျွန်တော်ရဲ့သင်ခန်းစာကိုဒီနေရာမှာပြန်ပြီးတော့စတင်ပါမယ်ကဲဒါဆိုရင်အခုကျွန်တော်တို့ Adobe Premiere Pro CC 2020ထဲကိုဝင်ပါမယ်အဲ့နေရာမှာ project panel ပေါ့နော်ဒီ project panel မှာ double click နှိပ်မယ် double click နှိပ်ပြီးတော့ကျွန်တော်တို့ Adobe Premiere Pro ထဲသွားပါမယ် Adobe Premiere Pro ဆိုတဲ့ Caption and Subtitle ထဲကဒီ video file လေးကိုဆွဲထည့်လိုက်ပါမယ်video file လေးတစ်ဖိုင်ရလာပြီ video file လေးတစ်ဖိုင်ရလာပြီဆိုတော့ကျွန်တော်ကဒီ sequence ဒီနေရာမှာ sequence တစ်ခုလုပ်ပေးရမှာပေါ့နော်အဲ့ဒီကြောင့်မလို့ဒီ project panel ထဲမှာ right click ထောက်ပါတယ် right click ထောက်ပြီးတော့right click ထောက်ပြီး new item sequence ဆိုပြီးတော့နှိပ်ပါမယ်အဲ့နေရာမှာဒီနေရာဒီမှာကျွန်တော်ရွေးထားတဲ့ sequence လေးကိုရွေးပါတယ် sequence name ကိုတော့ caption and subtitle လို့ပေးပါမယ် subtitle subtitle လို့ပဲပေးပါမယ် caption and subtitle ပြီးရင် okay နှိပ်ပါမယ် sequence တစ်ခုရလာပါပြီ sequence တစ်ခုရလာပြီဆိုတော့ဒီ sequence တွေကို video သင်ခန်းစာဖိုင်လေးကိုဆွဲထည့်ပါမယ်ဆွဲထည့်တဲ့အခါမှာ V1 A1 ဆိုပြီးတော့ရှိပါတယ် V1 ဆိုတာကတော့ကျွန်တော်တို့ video file ဖြစ်ပါတယ် A1 ဆိုတာ audio track ဖြစ်ပါတယ် V1 A1 မှာဆွဲထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒီနေရာမှာသူကဗာမဲ့လဲဆိုတော့ဒီ clip mismatch warning ဆိုပြီးတော့မေးပါတယ်ကျွန်တော်တို့ဒီချိန်ထားတဲ့ sequence တိုင်းကိုတော့မှာဖြစ်တဲ့အတွက် keep existing setting နဲ့တော့ပါမယ် keep existing setting ဆိုတော့ဒီနေရာမှာဒီ video ကလေးလေးကကျွန်တော်တို့ right click ထောက်ပြီးတော့အဲ့နေရာမှာဘာတွေကြည့်လို့ရလဲဆိုရင်ကျွန်တော်ဒီနေရာမှာ properties ကိုဝင်ကြည့်မယ် properties ကိုဝင်ကြည့်တဲ့အခါဒီ video ကလေးလေးဟာဒီနေရာမှာfile size ကဒီလောက်ပေါ့နော်အဲ့နေရာမှာ frame rate က10နဲ့နေပြီးတော့အလုပ်လုပ်ပေးထားတယ်ပေါ့နော် frame rate က10နောက်ပြီးတော့ဒီ total duration က49 second ဖြစ်ပါတယ်နောက်ပြီးတော့ stereo type source audio format ဒီလိုမျိုးပေါ့နော်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒီဘက်ဒီဒါကြတော့ sequence ပေါ့နော် sequence ကို right click ထောက်ပြီးတော့right click ထောက်ပြီးတော့ properties ကိုတော့ပါမယ် properties ကိုတော့တဲ့အခါမှာဒီနေရာမှာ29.90 frame ဖြစ်နေပါတယ်29.90 frame ဖြစ်တဲ့အတွက်သူကကျွန်တော်ဒီ sequence တွေကိုဒီ video ထည့်တဲ့အခါမှာမေးတာဖြစ်ပါတယ်ကျွန်တော်တို့ကဒီ sequence တိုင်းပဲတော့မှာဖြစ်တဲ့အတွက်သူကို change sequence setting မလုပ်ဘဲနဲ့ keep existing setting အတိုင်းကိုတော့တာဖြစ်ပါတယ်ကြည့်ဒါဆိုရင်တော့အခုကျွန်တော်ဒီsequence နဲ့ဒီ miss clip ပေါ့နော်ဒါလေးကိုနားလည်မယ်လို့ထင်ပါတယ်ကျွန်တော်ပြန်ပြီးတော့ပြပါမယ်ဒီ video ကလေးကို sequence တွေကိုထည့်တဲ့အခါမှာဒီလိုမျိုးကလေး mismatch warning လေးပေးပါတယ် keep existing setting ဆိုတာကျွန်တော်ဒီ sequence ကိုယူခဲ့တဲ့အတိုင်းကိုတော့ခြင်းဖြစ်ပါတယ် keep existing setting ကျွန်တော်ဒီယူထားတဲ့ sequence တိုင်းကိုတော့မှာဖြစ်တဲ့အတွက် keep existing setting ကိုတော့ပါမယ်နှိပ်ပါမယ်ကြည့်ဒါဆိုရင်တော့ရတော့ဖြစ်ပါတယ် video ရဲ့ resolution က1920 1080 ဖြစ်ပါတယ်frame rate သာပြောင်းပါတယ်ကြည့်ဒါဆိုရင်အခုဒီ sequence မှာ frame rate ရှိထားတဲ့အတိုင်းကိုဒီ video ကလေးကလည်း live ရှိနေတာဖြစ်ပါတယ်ကြည့်ဒါဆိုရင်တော့ဒီလောက်ဆိုရင်တော့ဒီအခုန mismatch clip mismatch ကိုနားလည်မယ်လို့ထင်ပါတယ်ကြည့်ဒါဆိုရင်အခုဒီနေရာလေးမှာကျွန်တော်တို့ဗလဲကြည့်ပါမယ်ဒါပါ MITDC ရန်ကုန် Online University YouTube Channel ကနေကြိုဆိုလိုက်ပါတယ်ကြည့်ဒါဆိုရင်အဲ့ဒီနေရာမှာသူစကားပြောတာပေါ့နော်ကြည့်သူ့ကိုအခြေရှင်းမယ်ဆိုရင်တော့ keyboard ကအပေါင်းကြီးကိုနှိပ်ပါမယ် keyboard ကအပေါင်းကြီးကိုနှိပ်ပြီးတော့ MITDC ရန်ကုန်အဲ့သူဒီမှာစကားပြောတဲ့ကိုကြားပါလိမ့်မယ်နော်ဒါပါ MITDC ရန်ကုန် Online University YouTube MITDC ကဲမင်္ဂလာပါ MITDC ရန်ကုန် Online University YouTube Channel ကနေကြိုဆိုလိုက်ပါတယ် MITDC ကျွန်တော်ဒီနေရာမှာရေးထားတာရှိပါတယ်ရေးထားတာရှိတယ်
Alo Minglaba, MITDC, Yangon Online University, YouTube channel. Bona YOU, DUB, YouTube channel, CHA, NNES channel, YouTube channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့သင်ပေးမယ့်သင်ခန်းစာကတော့အဲ့လိုမျိုးပေါ့နော်ကဲဒါဆိုရင်ဒီနေရာမှာဒီနှစ်ခုကိုကျွန်တော်တို့ကဒီ Unicode နဲ့အရင်ထည့်ကြည့်မှာပေါ့နော် Unicode နဲ့အရင် caption ထည့်ကြည့်ပါမယ်အရင်ဆုံး caption အကြောင်းကိုမပြောခင် caption နဲ့ပတ်သက်ပြီးတော့နည်းနည်းရှင်းပြချင်ပါတယ်ဗီဒီယိုတော်တော်များများမှာရှင်းလားဇာတ်ကားတွေတော်တော်များများမှာ caption လေးတွေတွေ့မှာပါနော်နောက်တစ်ခုကဒီ action movie တွေမှာကျွန်တော်သုံးတဲ့အခါအဲ့ဒါလေးက subtitle ဖြစ်ပါတယ်ဒီနေရာမှာဆိုရင်ဒီ long time ago when man စစ်စီကိုဒီနေရာမှာsubtitle ပေါ့နော် close caption သူဒီမှာပြောထားတာရှိပါတယ် subtitle ပေါ့နော်subtitle close caption ပေါ့နော် subtitle close caption အဲ့ဒါလေးကိုဖွင့်လိုက်လို့ရှိရင်ဒီနေရာမှာ long time ago when mankind ဆိုပြီးတော့ when mankind ဆိုပြီးတော့သူပြောပေးတာဖြစ်ပါတယ် mankind was still in its cradle visitors came from the sky they were called the Osiris these gods gave us unimaginable gifts the likes of which we had never dreamed of before astronomy architecture culture but all this came at a price ကဲဒီနေရာမှာဒီလိုမျိုးပေါ့နော်ဒီစကားပြောတဲ့အတိုင်းကိုသူကစကားပြောတဲ့အတိုင်းကိုသူကစာတန်းထိုးပေးတာကို caption လုပ်တယ်လို့ခေါ်ပါတယ် caption လုပ်တယ်လို့ခေါ်ပါတယ်နောက်တစ်ခုကဒီမြန်မာဇာတ်ကားတော်တော်များများမှာတွေ့ရမှာဖြစ်ပါတယ်ဥပမာဆိုရပါစို့နော်မြန်မာဇာတ်ကားတစ်ကားကိုကျွန်တော်ရိုက်ချလိုက်ပါမယ်ဒီမြန်မာနိုင်ငံဇာတ်ကားတော်တော်များများကို subtitle ထိုးထားတာရှိပါတယ်အဲ့ဒါကြတော့ subtitle လို့ခေါ်ပါတယ်အခုနကဟာကြတော့ caption လို့ခေါ်ပါတယ်ဒီလိုမျိုးပေါ့နော်ဒီမှာဗီဒီယိုမှာစကားပြောတဲ့အတိုင်းကိုဒါ caption ဖန်ထားတာဖြစ်ပါတယ်နောက်ထပ် caption မှာတခါသူကဒီမှာပြောထားပါသေးတယ် caption မှာ close caption ဆိုပြီးတော့ပြောထားပါတယ် close caption ပေါ့နော်close caption နောက်တစ်ခုကဒီနေရာမှာရွှေစင်ဦးဒီထဲဝင်လိုက်မယ်ရွှေစင်ဦးထဲဝင်လိုက်မယ်အဲ့နေရာမှာသူ playlist ထဲမှာဗါတယ်ပြောထားတာရှိလဲဆိုရင်ဒီအကောင့်ဆုံးမြန်မာ movies with English subtitle သူဒီမှာလေးပြောထားတာရှိပါတယ်မြန်မာ movie English မြန်မာ movie မေပမာနေလဲဆိုတော့သိပြီဒီမှာစကားပြောတာမြန်မာစကားပြောတယ်ဒီမှာစာတန်းထိုးတော့သူကအင်္ဂလိပ်လိုထိုးတာပေါ့နော်အဲ့ဒါကို subtitle လောက်တော့လို့ခေါ်ပါတယ် subtitle ဆိုတာစာတန်းထိုးတာပေါ့နော်နောက်တစ်ခုကအခုကျွန်တော်ဒီအင်္ဂလိပ်ကားမှာဆိုရင်သူဗီဒီယိုမှာကြတော့အင်္ဂလိပ်လိုပြောတယ်ပြီးတော့စာတန်းထိုးတာလည်းအင်္ဂလိပ်လိုပြောတာပေါ့နော်အဲ့ဒါကြတော့ caption ဖန်တယ်လို့ခေါ်ပါတယ်မတူဘူးပေါ့နော်ဒါဆိုရင်ဒီ caption နဲ့ subtitle ကိုနားလည်မယ်လို့ထင်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်ကိုစတင်လို့ရပါပြီကဲဒီနေရာမှာကျွန်တော်တို့ရဲ့ caption ဖန်မှာဖြစ်တဲ့အတွက်ဒီအောက်မှာရှိနေတဲ့ new item ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့နေရာမှာ caption ဆိုတာရှိပါတယ် caption ကိုနှိပ်လိုက်တဲ့အခါမှာCA6O0 ဆိုပြီးတော့ရှိပါ6OA ဆိုပြီးတော့ရှိပါတယ်နောက်တစ်ခုကဒီ caption ဆိုတဲ့နေရာမှာ CA708 ဆိုပြီးတော့ရှိပါတယ်နောက်ပြီးတော့ teletext ရှိပါတယ် open subtitle ရှိပါတယ်Australian ရှိပါတယ် open caption ဆိုပြီးတော့ရှိပါတယ်အဲ့နေရာမှာဒီအပေါ်နှစ်ခုကဒီ CEA608 ပေါ့နော်နောက်ပြီးတော့ CEA708 ပေါ့နော်အဲ့လိုမျိုးနှစ်ခုရှိတယ်အဲ့နှစ်ခုကြတော့ဒီများသောအားဖြင့်ပေါ့နော်အမေရိကန်နိုင်ငံတွေမှာလည်းသုံးတာရှိပါတယ်နောက်တစ်ခုကနောက်ကနေဒီယန်တို့အဲ့လိုမျိုးပေါ့နော်အဲ့ဒီနိုင်ငံခြားတွေမှာသုံးတာများပါတယ်နောက်တော့ဒီဘက်မှာဆိုရင် teletext ရဲ့ open subtitle ရဲ့အဲ့ဒါကြတော့ဥရောပနိုင်ငံတွေမှာသုံးပါတယ်အဲ့လိုမျိုးပြောရပါတော့နော်နောက်တစ်ခုက Australian ဆိုတာကျွန်တော်ဒီAustralia ဖက်က
နိုင်ငံတွေပေါ့နော်အဲ့နိုင်ငံတွေမှာကြတော့ဒီ Australian ကိုရွေးပြီးတော့ subtitle လုပ်တဲ့ caption ဖမ်းတာပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ကြတော့ open caption လိုရပါတယ် open caption မှာကြတော့ကျွန်တော်ဒီနေရာမှာ open caption ကိုရွေးထားလို့ရှိရင်frame rate ကိုလည်းဒီတိုင်းထားပါမယ် frame rate ကတော့မိမိတို့ကြိုက်နေတဲ့လိုမျိုးရွေးလို့ရတယ်ကျွန်တော်ကဒီ sequence မှာ 29.97 frames per second နဲ့ရွေးထားတာဖြစ်တဲ့အတွက်ကျွန်တော်ကဒါလေးကိုရွေးတယ်ပြီးရင်အခုတင်ခင်းစာကိုလေးလာရင်လည်းတင်နေသူတင်နေသားတွေလည်းကြိုက်နေတဲ့ရာကိုရွေးလို့ရပါတယ်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာ1920 1380ဆိုပြီးတော့ဒါလေးရတဲ့သူ frame rate အတိုင်းပေါ့နော်ဒီနေရာမှာ resolution အတိုင်းပေါ့နော် square pixel okay ပေးရမှာဖြစ်ပါတယ်အဲ့လိုမျိုးလုပ်လိုက်လို့ရှိရင်ဒီနေရာမှာ open caption ဆိုတဲ့ဗီဒီယိုလေးတစ်ခုကြားလာတာပေါ့နော်ကဲဒါဆိုရင်အခုကျွန်တော်ဒီနေရာမှာဒီလိုမျိုးcaption ဖမ်းတော့မှာပေါ့နော်caption ဖမ်းတော့မယ်ဆိုတော့အဲ့ဒီမှာwindow ကနေပြီးတော့အဲ့နေရာမှာ caption ကိုလိုက်ရှာမှာဖြစ်ပါတယ် captions ပေါ့နော် caption ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီနေရာမှာ caption လေးကြားလာပြီဖြစ်ပါတယ် caption လေးကြားလာပြီဆိုရင်အခုနောက်ကျွန်တော်တို့တွေဒီ project caption title ကိုတော့မယ်အဲ့ဒါကိုဒီနေရာမှာ V2 မှာတင်လိုက်မှာပေါ့နော် V2 မှာတင်ပြီးတော့လိုသလိုဆွဲတော့ပေးပါဒီလိုမျိုးဆွဲတော့ပြပြီဆိုရင်ကျွန်တော်ဒီမှာစကားပြောတဲ့ကိုနားထောင်အောင်မှာဖြစ်ပါတယ်ဘာ MITDC ရန်ကုန်ဘာ MITDC ရန်ကုန် online university YouTube channel ကနေကြိုဆိုလိုက်ပါတယ်။ကဲဒီမှာသူပြောထားတာမင်္ဂလာပါ MITDC ရန်ကုန် online university YouTube channel ကနေကြိုဆိုလိုက်ပါတယ်ဆိုပြီးတော့သူဒီမှာပြောထားတာပေါ့နော်။ပြောထားရဆိုတော့ကျွန်တော်တို့ကစာကိုတော့ယူပါမယ်။စာကိုယူတဲ့အခါမှာအားလုံးမင်္ဂလာပါ MITDC ရန်ကုန် online university YouTube channel ကနေကြိုဆိုလိုက်ပါတယ်ဆိုတဲ့ဟာလေးကို copy ပေါ်ပါမယ် copy ပေါ်ပြီးတော့ဘယ်နေရာချမလဲဆိုရင်ဒီနေရာမှာ caption ကိုတော့မယ်နော်အခုနက window ကနေပြီးတော့ caption ဖွင့်ထားတဲ့အတွက် caption ဖွင့်ထားတဲ့အတွက်အဲ့နေရာမှာကျွန်တော်တို့ဒီနေရာလေးကိုထောက်လိုက်မှသူကပေါ်မှာပေါ့နော်ဒီနေရာလေးမှာအစားထိုးလိုက်ပါအစားထိုးတဲ့အခါမှာ control V နဲ့နှိပ်ပေးရမှာဖြစ်ပါတယ် control V နဲ့နှိပ်ပေးမှဒါလည်းသူကရရှိလာမှာကျွန်တော်တို့ဒီနေရာမှာရောက်လာမှာဖြစ်ပါတယ်နော်ကဲဒါဆိုရင်သူ့ကိုဒီနောက်ထပ်ကိုဆွဲပေးလိုက်ပါမယ်ဆွဲပေးလိုက်မယ်ပြီးရင်ပလေးကြည့်ပါမယ်ဟောဒီနေရာမှာပေါ်လာပြီဖြစ်ပါတယ်ဒါပါ MITDC ရန်ကုန် online university YouTube channel ကနေကြိုဆိုလိုက်ပါတယ်ကဲဒါဆိုရင်ဒီလိုမျိုးရလာပြီပေါ့နော်ဒီလိုမျိုး caption လေးတစ်ခုရလာပြီကဲအဲ့ဒါကိုကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုရင်ဘာလုပ်လို့ရသေးလဲဆိုတော့ color လေးတွေချိန်လို့ရတယ် color လေးတွေချိန်လို့ရတယ်အစိမ်းရောင်လေးချိန်မယ် okay အစိမ်းရောင်လေးချိန်မယ်နောက်ပြီးတော့ဒီအောက်ခံကာလာလေးတွေကိုလည်းချိန်လို့ရပါသေးတယ်ကိုကဒီနေရာမှာဟုတ်ပြီဒီနေထားရပြီနောက်တစ်ခုက site ပေါ့နော် site ကိုလည်းအကြီးသေးလုပ်လို့ရပါတယ်38အစား40လုပ်လို့ရပါတယ်ကဲနောက်ထပ်တစ်ခုကကဲဒီနေထားရပြီအားလုံးမင်္ဂလာပါ online university YouTube channel ကနေကြိုဆိုလိုက်ပါတယ်ကဲဒါဆိုရင်အခုကဲကျွန်တော်ဒီနေ့သင်ပေးမယ့်သင်ခန်းစာကတော့အဲ့လိုမျိုးသူပြောတာပေါ့နော်ကျွန်တော်ဒီနေ့သင်ပေးမယ့်သင်ခန်းစာကတော့လိုက်ပါတယ်ကျွန်တော်ဒီနေ့သင်ပေးမယ့်သင်ခန်းစာကတော့ဒီ caption and subtitle အကြောင်းပဲဖြစ်ပါတယ်caption and subtitle အကြောင်းပဲဖြစ်ပါတယ်ကျွန်တော်အဲ့နေရာမှာဒီကနေတော့ယူမယ်ကျွန်တော်ဒီနေ့သင်ပေးမယ့်သင်ခန်းစာကတော့ caption and subtitle အကြောင်းပဲဖြစ်ပါတယ်အဲ့ဒါလေးကို copy ယူလိုက်ပါမယ် right click ထောက် copy ယူလိုက်ပါမယ် copy ယူလိုက်ပြီးတော့ကျွန်တော်အဲ့နေရာမှာနောက်ထပ်တစ်ခုမှထင်းမှဖြစ်တဲ့အတွက်ဒီနေရာလေးမှာပေါ့နော်ဒီနေရာလေးကိုနေလိုက်တယ်ပြီးတော့အဲ့နေရာမှာ control V ချလိုက်တယ်ပြီးရင်ကဲဒါဆိုရင်အခုကျွန်တော်ပြန်ပြီးတော့နားထောင်ပါမယ်ဒါပါ MITDC ရန်ကုန် online university YouTube channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့သင်ပေးမယ့်သင်ခန်းစာကတော့ဒီ caption and subtitle အကြောင်းပဲဖြစ်ပါတယ် caption and subtitle အကြောင်းပဲဖြစ်ပါတယ်အဲ့လိုမျိုးပေါ့နော်ကဲဒါဆိုရင်အခုဒီနေရာမှာ caption နဲ့ပတ်သက်ပြီးတော့
ရှင်းပြပေးတာဖြစ်ပါတယ်နောက်ထပ် caption လေးတွေထပ်ထည့်လို့ရလားဆိုတော့ရပါတယ်အဆုံးထိလုပ်လို့ရပါတယ်ဒီနေ့သင်ပေးမယ့်သင်ခန်းစာထဲမှာဆိုရင်အဓိကကျွန်တော်က caption အကြောင်း caption ဆိုတာပါလဲအခုအတန်ပြောနေတဲ့ဟာတွေကိုလည်းကျွန်တော်တို့ကထည့်လို့ရပါတယ်ဒါမဲ့ကျွန်တော်ကဒီနေရာမှာနှစ်ခုပဲထည့်ပြမှာပေါ့နော်ကဲနောက်ထပ်ထပ်ထည့်ချင်တယ်ဆိုရင်ဒီမှာ plus sign လေးနှိပ်လိုက်နောက်ထပ်ထပ်ထည့်ချင်တယ်ဆိုရင် plus sign လေးနှိပ်လိုက်နောက်ထပ်ထပ်ထည့်ချင်တယ်ဆိုရင် plus sign လေးနှိပ်လိုက်အဲ့ဒီမျိုးနှိပ်ပြီးတော့ကျွန်တော်တို့ရဘာလုပ်လို့ရသေးလဲဆိုတော့ဒီမျိုးဇက်ကားတယ်ပြီးတော့ဒီနေရာမှာကျွန်တော်လိုက်ဖြည့်ပြီးပါကောင်းပြီငါလိုက်ခဲ့မယ်ဟဲ့အောင်ကြီးငါလိုက်ဖြည့်ရဲခဏနေမလို့ဒီကောင်နေမရပါမှမလို့မင်းဘာတော့တော့ဖြစ်အခုဒီကောင်လေးမေကလင်းငယ်အိမ်ကိုရောက်နေတာကဲဒါဆိုရင်အခုဒါဆိုရင် subtitle ထိုးတာဒီမှာသူတို့ဖေနိုင်ငံမြန်မာလိုပြောပြီးတော့အင်္ဂလိပ်လိုထိုးတာပေါ့နော်အဲ့ဒါကြတော့ subtitle ထိုးထားပြီးတော့ဒီနေရာမှာကြတော့သူပြောတဲ့စကားအတိုင်းကိုဒီမှာပြောတာကိုကြတော့သူကဘာလုပ်တာလို့ခေါ်လဲဆိုတော့ caption panel လို့ခေါ်တယ်ဒါဆိုရင် caption နဲ့ subtitle အကြောင်းကိုကျွန်တော်ရှင်းပြရှင်းတာဖြစ်ပါတယ်ဒါဆိုရင်အကြောင်းသူအကြောင်းသားရဲ့အနေနဲ့နားလည်လိမ့်မယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုကြိုက်နှစ်သက်တဲ့ဆိုရင်တော့ like and share လေးတော့လုပ်ပေးခဲ့ပါအကယ်၍ YouTube ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးပါနော်ဒီဗီဒီယိုသင်ခန်းစာဒီဗီဒီယိုသင်ခန်းစာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း share လေးလုပ်ပေးပါအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်